လဲမယောတန်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဗီဒီယိုကတ်လာစီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဗီဒီယိုကတ်လာစီစဉ်ဟာဆိုရင်တော့တပတ်အတွင်းမှာထွက်ရှိမဲ့မြန်မာဗီဒီယိုဇာတ်ကားတွေကမှဇာတ်ကားကောင်းအချို့ကိုရွေးချယ်ပြီးတော့စုစည်းတင်ဆက်ပေးနေရပဲဖြစ်ပါတယ်ရှင်ဒီတစ်ပတ်မှာတော်တာပထမအဆုံးရွေးချယ်ပေးခြင်းတဲ့ဗီဒီယိုဇာတ်ကားလေးကတော့ကိုရိုင်းလက်ဖြစ်လှုပ်ထားသည်ဆိုတဲ့ဗီဒီယိုဇာတ်ကားပဲဖြစ်ပါတယ်ဒီဇာတ်ကားမှာတော့တရုတ်ဆောင်နေမျိုးအောင်မေကပြားမင်းမြတ်ကျော်နဲ့ဆောင်းယွန်းစံတို့ကအဓိကပါဝင်တရုတ်ဆောင်ထားတာဖြစ်ပြီးတော့ဒရိုက်တာကုသူကရိုက်ကုပုံမထားတာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိဒီဇာတ်ကားမှာတရုတ်ဆောင်တွေကဘယ်လိုမျိုးတရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်တော်နဲ့အတူတူကြည့်လိုက်ကြရအောင်နော်မင်းငါနားမှာရှိနေသေးတယ်ဒီပတိလက်ကောက်ကလေးဝတ်ထားပြပါဒီဇလန်းမှာတော့ကိုမင်းလူဆိုတဲ့လူမညီမလေးတယောက်ရှိခဲ့ပါတယ်။ငါရင်ထဲမှာအရန်ဟိုကြည်ခွဲခံစားတာအမှန်ပဲ။ကိုမင်းလူရဲ့ညီမလေးဖြစ်ရင်သိကောင်းမှာပဲလို့စိတ်ထဲမှာတွေးမိတာ။တထားဆိုတဲ့မင်းကလေးသူကတော့ကိုမင်းလူကိုဆွဲလန်းနေသူ။ကိုတထားကိုပြီးခဲ့ခြင်းနဲ့ဆန္ဒရှိပြီမလား။ကိုမင်းလူကတထားကိုညီမလေးအမှန်နဲ့ခင်မင်းနှစ်သက်ခဲ့ပါတယ်။ကျုပ်ရဲ့ပြန်မှာဘာဖြစ်လို့မေကလေးကြောင်းမှာတတ်ပေးဖို့ကမင်းကိစ္စလေယောက်ျားလေးပဲဖြစ်ဖြစ်မင်းကလေးပဲဖြစ်ဖြစ်တတ်ပေးရမယ်တောင်းပါမင်းသားစဉ်းစားပိုင်ခွင့်ကြောင်းလဲပိုင်ခွင့်ရှိတယ်ဆိုတာသိအောင်ပြောပါမယ်မင်းကငါတို့ခိုင်းတာကိုလုပ်မှလားငါတို့ကမင်းခိုင်းတာကိုလုပ်ရမှာလားကိုမင်းလူကညီမအရင်ကိုပြန်တွေ့ချိန်မှာတော့ဘာတွေဆက်ဖြစ်မလဲဆိုတာကတော့ပါဝါကင်းရုပ်ရှင်ရဲ့ဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချီပေးသွားမှာပဲဖြစ်ပါတယ်။ကိုကြီးကိုကြီးကိုရောက်ပါတယ်နော်။မင်းမလေးကိုကြီးညီမလေးလေကိုကြီးညီမလေးမြင်လို့လေကိုကြီးညီမလေးညီမလေးအခုထပ်မံရွေးချယ်ပေးခြင်းတဲ့ဗီဒီယိုဇာတ်ကားလေးကတော့သွေးစွန်းသောဖုတ်ဆိုတဲ့ဗီဒီယိုဇာတ်ကားပဲဖြစ်ပါတယ်။ဒီဇာတ်ကားမှာတော့တရုတ်ဆောင်မင်းသူတီယတီမင်းသစ်ထက်စော်လင်းနဲ့မမောင်မျိုးတန်းတို့ကအဓိကပါဝင်တရုတ်ဆောင်ထားတာပဲဖြစ်ပါတယ်။ဒီဇာတ်ကားကိုတော့ဒရိုက်တာလှဝင်းကရိုက်ကူးပုံဖော်ထားတာပဲဖြစ်ပါတယ်။ကြည့်ဒါဆိုလို့ရှိရင်ဒီဇာတ်ကားမှာတရုတ်ဆောင်တွေကဘယ်လိုမျိုးတရုတ်ဆောင်ထားကြမလဲဆိုတာကိုတော့တော်တော်နဲ့တူတူကြည့်လိုက်ကြရအောင်နော်။ဒီဇလန်းမှာတော့ကိုမောင်ဆိုတဲ့ကောင်လေးသူကတက်စီမောင်းတဲ့သူဒီမဆက်ဆောင်ရမှာထင်တာလေ။ညနေကိုမောင်လက်ထက်ထက်ကကြာတူတူများကိုမောင်စိတ်ဝင်စားတဲ့ကောင်မလေးအများဝယ်ပေးတာကိုဖြစ်ပြက်နေလိုက်တာဟဲ့ဘသူဝယ်ပေးပေးပေါ့ဟဲ့ငါ့ကိုစေတနာရှိလို့မေတ္တာရှိလို့ဝယ်ပေးအားသူမကအဆောင်မှနေတဲ့သူအဲ့ဒီကောင်မလေးကအခြားတယောက်နဲ့တွဲသွားခဲ့ပါတယ်ဒီဇလန်မှာဇနီးမောင်နှံ2ယောက်ကိုကသူတို့လက်နဲ့ညိုက်ရကိုလက်ပြက်ခံကိုကသူတို့ခြေထောက်နဲ့ကန်ရင်ကိုခြေထောက်ပြက်ခံအဲ့ဒီဇနီးမောင်နှံရဲ့ဇနီးမှာနာမကျန်းယောဂါခံစားနေရသူအဲ့ဒီအမျိုးသမီးကနေယောဂါကိုဆက်ခံရသူတွေငါအကြောင်းဒေနာတိမဒေအဲ့ဒီအမျိုးသမီးတည်ဆုံသွားတဲ့အခါမှာဘာတွေဆက်ဖြစ်မလဲဆိုတာကတော့ကြောင်ကဘာရုပ်ရှင်နဲ့ဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချီပေးသွားမှာပဲဖြစ်ပါတယ်ခုနောက်ဆုံးတော်ရထက်မှန်ရွေးချယ်ပေးခြင်းတဲ့ဗီဒီယိုဇာတ်ကားလေးကတော့တရုတ်ဆောင်အာကာမြင့်အောင်အထူးတရုတ်ဆောင်ထားတဲ့အခန်းနံပါတ်200လေးမှာကျမရှိရဲဆိုတဲ့ဗီဒီယိုဇာတ်ကားပဲဖြစ်ပါတယ်ဒီဇာတ်ကားကိုတော့ဒရိုက်တာမဟာကရိုက်ကူးပုံမထားတာပဲဖြစ်ပါတယ်ရှင်ဒီဇာတ်ကားမှာတရုတ်ဆောင်အာကာမြင့်အောင်ကဘလို့ကိုက်တန်နဲ့တရုတ်ဆောင်ထားမလဲဆိုတာကိုတော့တော်ရနဲ့အတူတူကြည့်လိုက်ကြရအောင်နော်ဒီတဲကိုကောင်ဘာဖြစ်လို့လာတဲတာလဲ။ဟောကျွန်တော်ကတရေဆန်ဆန်၊ဂမ်ဘီယာဆန်ဆန်ဝတ္ထုတစ်ပုဒ်ရေးဖို့အတွက်ကျွန်တော်ဒီကိုရောက်နေတာပါ။ဒီဇလန်းမှာတော့မင်းမြတ်နိုးဆိုတဲ့မင်းကလေးသူမကမိခင်နဲ့အတူနေသူဖြစ်ပါတယ်။ပွဲစားလားကားပွဲစားလား။လူပွဲစား။ဒီနေ့မှာပွဲစားအမျိုးသမီးတစ်ယောက်နဲ့တွေ့ဆုံခဲ့ပါတယ်။ဒီလိုနဲ့ပြည့်ရမင်းမြတ်နော်။
အဲ့ဒီနောက်မှာသူမကမြို့ကစားတောက်ဆိုင်မှာအစောလောက်ရင်ဘဝနှင်မုန်းကြရပါတယ်ကျွေးရင်စားမှပြိုက်ရမှာဟုတ်ကဲ့ဒီလိုမှာဟောအဲ့ဒီကျေးဇူးတင်နေဆိုတဲ့စကားကြီးကနားထောင်လို့ကောင်းဘာမှလုပ်လို့မရဘူးပါပါနေဦးလေဟိုရှင်မကျောင်းကပတ်စံဆယ်သိန်းပေးတော့အောင်လေတရက်ကလေးပျော်ပါတာပတ်စံဆယ်သိန်းပေးရတဲ့ဘိမပြည့်ရဲ့လို့ဟမ်အဲ့ဒီလိုအလုံးလုံးနေရင်မတ္တမသူရဲ့လက်ချက်နဲ့အသက်တည်ဆုံးကြရပါတယ်ဒီနေ့မှာသူမအလုပ်လုပ်တဲ့နေရာကိုဆိုင်ရေးဆရာတူရောက်လာခဲ့ပါတယ်အဲ့ဒီဆိုင်ရေးဆရာကိုသူမတည်ဆုံမှုနဲ့ပတ်သက်ပြီးပြောပြခဲ့ပါတယ်ကျွန်မဒီအခန်းမှာအသက်ခံရတယ်မင်းမျက်လို့ပါအဲ့ဒီနောက်မှာတော့ဘာတွေဆက်ဖြစ်မလဲဆိုတာကတော့တဲ့ရုပ်ရှင်နဲ့ဗီဒီယိုထုတ်လို့ရေးကထုတ်လို့ဖြန့်ချီပေးသွားမှာပဲဖြစ်ပါတယ်။ဘာကိစ္စလဲမ။ကိစ္စတော့ညီတီဆိုင်ရထွက်သွားပြီလို့။ရှင်။ဘာဖြစ်လဲမရေ။ငါယောက်ျားနဲ့ညီမဆိုလို့ဟဲ့။ကျမလေးကြိုတင်ဝင်ပေးနေထုတ်ချင်တယ်။ဘယ်တော့ထုတ်ပါ။3ဒေးလောက်ပါ။3ဒေး။ဟုတ်။ညားလို့လားရှင်။မြန်နုကိုစဝဲကိုတစ္ဆာဖောက်ပြီးတော့အချားဆန်ကိုပြောင်းလာတော့လောက်အောင်ကိုယ်စားဝိရှိရပတ်စံမကြည့်မချင်းကျမဖေးဆိုင်အောင်မပြောင်းပါဘူးဆက်ဆဲသိပရိသတ်များရှင်အခုတော့မှာတော်ရရွေးချက်တင်ဆက်ပေးခဲ့တဲ့ဆက်ကားလေးတွေကိုကြည့်ရှုပြီးတော့ပရိသတ်ကြီးကလည်းသဘောကျနှစ်ဆိုင်မယ်လို့မျှော်လင့်မိပါတယ်ရှင်ပရိသတ်များရှင်တော်ရရဲ့ဗီဒီယိုကတ်လစီစဉ်အောင်ဆိုရင်တော့အပတ်စဉ်တင်းတင်းနေနေဗိုလ်ဒူးနေတွေမှာရိုက်ကူးတင်ဆက်ပေးနေတာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရဲ့ဗီဒီယိုကတ်လစီစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါတယ်ရှင်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်